မုန်းလူမျိုးရှိတယ်ကျွန်တော်လူမျိုးစုဒီအနောက်တောင်တန်းကြီးနဲ့နိုင်ငံတကာနိုင်ငံကြီးရှိတယ်ထိုင်းရှိတယ်လောစ်ရှိတယ်တရုတ်ရှိတယ်အိန္ဒိယရှိတယ်ဒီလူကဖြစ်ပြီးဟေ့ဆိုလို့ရှိတယ်လူမျိုးတွေအနောက်တောတောင်ရှိတယ်နိုင်ငံတကာရှိအဲ့ဒီစစ်ဒီတော်နိုင်ဝင်တယ်ကားပြဖြူနေရောလေအဲ့ဒါကောင်းကျွန်တော်ကကော်ဖီစောင့်လို့ရဘာသာမြန်မာဘာသာအင်္ဂလိပ်ဘာသာကိုမိမင်းရှိတဲ့စီစဉ်ကြောက်နေလက်မှတ်ထိုးတဲ့ခါနာကြောက်နေတာဒီဟောရရှိတယ်။ဒီကဘူးမိနေတော့မသိဘူး။မမေဒီနေရာဘေးရောက်တော့ခက်တော့ဟုတ်ကဲ့ကျွန်တော်ဘေးရောက်တော့လက်မှတ်လို့။အဲ့ဟာဟောဒါလည်းတရားကြိုက်သွားတယ်ဆိုရင်ဟိုကတရားဆွတ်ရတယ်ဆိုရင်ဒီလိုကြော်လွန်ပြီးကမှဘေးတော့ဘေးနဲ့မဆိုင်ဘူးကငါတို့ကသူချေလို့ဆွတ်တာပါဆိုရင်တော့ဒါမပေါ့ဘူး။အဲ့တော့သူရဲ့ရာဇဝတ်ပြုမှုတွေကတော့သူကကြတာပန်းချတာသူကပန်းချတာပါနောက်ဆက်ဆက်ရုံးနဲ့ဆောက်ဆက်ပါတယ်သူအဲ့ဒါကိုပြီးပါဒီတော့ဆူရက်ဖက်မိုးဖက်နဲ့တောက်ဆူရက်ဆောက်ဆူရက်ဒီလည်းတို့ရက်ကခရစားရင်ခက်လာမှာပဲဒါတော့ဖြစ်လာအဲ့တော့ဒီဘုတ်ခြေကားမှုတွေမှာတိုင်းနာခွေအားလုံးပြတ်ထန်ပြေးထားပြီတို့ညောင်းရပါလို့သဘောတရားပြီအဲဒါကိစ္စရှိရင်သဒ္ဒနာရှိရင်အခုကြီးနိုင်ပေါ်ဖွေလာပါလေဆိုရတယ်နော်ဒါတော့ဆွေးနွေးမယ်ဒီလောက်ပြုတ်ပေါ်နေကြအောင်ဆွေးနွေးအဲဒါတော့တောက်ပြမှုပါမှာရှိတယ်နိုင်ငံသမရကြီးရဲ့ဒီနေ့ထားရှိတဲ့စေတနာကိုတနင်္ဂနွေလုံးအတိုင်းတာနဲ့ဒီနေ့ပေါ်ဆောင်တဲ့အခါမှာဘုံကျင်တွေကလည်းနော်ပေါ်ဆောင်ခွင့်ရတဲ့အတွက်ဘုလိုညကြံနော်ဘုလိုမင်္ဂလာရှိတဲ့ညဒီညမှာဒီအဖွဲ့တွေနဲ့တူကျွန်တော်ဘုံကျင်တွေကတော့အဓိကပေါ့ဘုံကျင်တွေကရင်းချရေးပေါ်ဆောင်တဲ့အဖွဲ့ဒီအဖွဲ့တွေအားလုံးစုံစုံညီညီနဲ့တက်ရောက်ကြပြီးတော့ကျန်တဲ့ဌာနဆိုင်ရာရောအကျိုးဆောင်တွေရောပြတ်တော်တွေရှိတက်ရောက်လာကြတဲ့ပုံပုံများအားလုံးတော့ကိုစိတ်နှပြကျမ်းမာချမ်းသာကြပြီးတော့အခုလိုအေးချမ်းတဲ့ညမှာမင်္ဂလာရှိတဲ့ညမှာအခုလိုရင်းရင်းနှီးနှီးအလုံးဝစ်ကြသာဝဲကွာခဲ့ရတဲ့ဒီကောင်မောင်တို့မှမိသားစုကျန်လဲဆုံးသီးကြတဲ့ပွဲလို့လည်းကျွန်တော်အနေနဲ့ပြောမှမိပါတယ်အမကိုရိုက်ချမ်းစောင့်ရှိတဲ့တိုင်းရင်းသားညီနောင်များကိုရောင်းဆောင်ကျိုးလာလေးများနဲ့ခေါ်ညွန်းဘုန်းကြီးရင်းနဲ့ပတ်ရအောင်ဒီဘုန်းကြီးဖြစ်နေအောင်စီးစစ်တင်ရှိပါလိမ့်ရှင်ဘုန်းကြီးရင်းနဲ့ဒီကတော့ကျောင်းဆင်းရဲ့ဆက်မှုရင်းဥမ္မာလူအောင်
င်တင်ရှိပါလိမ့်ရှင်ဂုံပြုမြာချင်းမြင်ပေးပါတော့ချွေးတန်းလင်းဂုံဒီမဥမ္မာမောင်နဲ့ဖိုးတဲဂုံဒီမဥအောင်မိုးကျော်တို့အားကျေးဇူးထူးတင်ရှိပါလိမ့်ရှင်ဟိုဘယ်ရေးပေးမနော်ဟုတ်ကဲ့ဟောပါဘူးလုံးညောင်ညောင်တူကြညောင်တူကြအေးညောင်ကိုပါတာညောင်ကြတာဟုတ်ပဲဟုတ်ပဲကိုယ်ပိုင်ကိုယ်တိုင်ပြည်သူချင်းရေပေးပါတော့ငလာရှိတဲ့ပိုင်းတွေပေါ့ဆက်လာလားဆက်အောင်မင်းပါလားဒါဦးတိုင်ရောဆောင်ကျွန်တော်လည်းပြန်ပေါ့ပါဦးမင်းလာပါဆက်ပြီးကိုယ်ပိုင်ရင်းရှိနေနေတယ်မဖြစ်ပါဘူးရှင်ကိုကြီးကိုကြည့်ချင်ပါလို့ရှင်ဆက်ပါပါတယ်နော်